အိယာဝန်ခံနီမိမိကိုယ်ကိုမေတ္တာပို့ရအောင်ယနေ့မှစ၍တပည့်တော်စိတ်တော်ကများမှကင်းဝေးရပါစေအရှင်ဘုရားတပည့်တော်ကိုစောင့်ရှောက်တော်နတ်အပေါင်းတို့သည်လည်းကျမ်းမာချမ်းသာကြပါစေအရှင်ဘုရားတပည့်တော်မပျော်ရွှင်မအေးချမ်းခဲ့ရတာကြာပြီဖြစ်၍တပည့်တော်အမြန်ဆုံးအေးချမ်းရပါစေအရှင်ဘုရားယနေ့မှစ၍တပည့်တော်သည်သူတော်ကောင်းတရားနှင့်အညီစိတ်နှလုံးချမ်းမြေ့စွာနေနိုင်ရပါစေအရှင်ဘုရားကြိုးစားရင်ကြိုးစားသလောက်ပြန်မရခဲ့တာကြာပြီမို့ကြိုးစားမှုတိုင်းအရာထင်ရပါစေသာအရှင်ဘုရားဟုမေတ္တာပို့ပါ